ရေပြူမျိုးနဲ့အုံးဝင်ကွင်းရွာသား6ဦးကိုထလန်လို့ဆွဆွဲပြီးနာမည်နဲ့တကွသတိပေးစာကတ်ခံရတယ်လို့ထိသခံတွေစီကနေသိရပါဗျ။အဲ့ဒီအမျိုးသား6ဦးဟာဒလန်ဖြစ်တယ်ဆိုတဲ့အကြောင်းရေးထားတဲ့စာရွက်ကိုအုံးဝင်ကွင်းရွာဖုန်ကြီးကျောင်းလမ်းဆောင်မှာဧပြီလ20ရက်နေ့ကလာရောက်ချိတ်ဆွဲထားတယ်လို့ဆိုပါဗျ။ဆွဆွဲခံရသူတွေကတော့စစ်ကောင်စီရဲ့ရက်ကြီးအုပ်ချုပ်ရေးနဲ့ဆက်ဆက်သူအယံမီသက်နဝတက္ခိအုပ်ချုပ်ရေးအဖွဲ့ဝင်ဟောင်းတွေနဲ့နိုင်ရေးကူညီမှုအသင်းတာဝန်ရှိသူတွေပါဝင်တယ်လို့ဆိုပါတယ်။သတိပေးခံရသူတွေထဲကတဦးဖြစ်တဲ့အုံးဝင်ကွင်းရွာနိုင်ရေးကူညီမှုအသင်းတာဝန်ရှိသူဦးစော်လက်ကတော့ခိုင်လုံတဲ့အထောက်အထားမရှိဘဲပုဂ္ဂိုလ်ရေးဆိုင်ရာမုန်းတီးမှုနဲ့လူမှုရေးမကျေနပ်မှုတွေကြောင့်ထင်မြင်ချက်တစ်ခုတည်းနဲ့မတရားဆွဆွဲခံရတာဖြစ်တယ်လို့ဆိုပါတယ်။သတိပေးစာထဲမှာတော့လှုပ်ဆောင်တဲ့အဖွဲ့အစည်းအမည်မပါတာကြောင့်ဘယ်အဖွဲ့ကလှုပ်ဆောင်လဲဆိုတာကိုမသိရသေးပါဘူး။ပြီးခဲ့တဲ့တပတ်လောက်ကလည်းအုံးပင်ကွင်းရွာကစစ်မှုထမ်းဟောင်းတဦးကိုလက်နက်ကင်အဖွဲ့တစ်ခုကလာရောက်ခေါ်ဆောင်သွားပြီးတဲ့နောက်ဒီကနေ့အထိအဆက်အသွယ်မရသေးဘူးလို့ဒေသခံတွေကပြောပါတယ်။